Hello အားလုံးပဲမင်္ဂလာပါတကယ်ချင်းတို့ဒီနေ့မှာတော့ဒီကြောင်လေးတကားတော့လာပြီးတော့မိတ်ဆက်ပြီးတော့ပေါ့နော်ဒါကတော့ကာတုံးကားဖြစ်ပါတယ်2024ရထွက်ထားတာဆိုတော့ကြည့်ပြီးရတဲ့သူတွေကတော့ skip လုပ်လိုက်ပါတော့ဆိုတော့ဒီကားလေးကအရန်ထူးခြားလို့ပေါ့နော်တကယ်ချင်းတို့မကြည့်ရသေးဘူးဆိုတော့နည်းနည်းလေးရှင်းပြမယ်ပေါ့နော်သူကဘယ်လိုမျိုးလဲဆိုတော့ဒီကာတုံးကားလေးကကြာစကားပြောထင်နေတယ်ဒီကာတုံးကားလေးကကြောင်လေး character ရဲ့အကြောင်းပေါ့နော်ဒီကြောင်လေးကအရန်ကိုထူးခြားတယ်တော့ဘယ်လိုမျိုးလဲဆိုတော့လေအဲ့ဒီကြောင်လေးကလည်းအဲ့ရုပ်ရှင်စကားတကားလုံးကစကားတစ်ခုမှမပြောပါအောင်သိလားအဲ့ဒါသူ့ရဲ့ထူးခြားချက်ပေါ့နော်နောက်တစ်ခုကကျတော့ဒီကြောင်လေးရတည်မလားရွက်လီလေးပုံမှာအမျိုးရေတွေကြီးပြီးတော့မှဒုက္ခပေါင်းများစွာပေါ့ကဲတည်မလားဒါပေမဲ့အဲ့ကြောင်လေးနေရာမှာကိုတာဆိုတော့main character အနေနဲ့ကိုကခံစားပြီးတော့မှကြည့်ပါတော့ဒါဆိုလို့ချင်းတော့အရန်ထူးခြားတယ်ပေါ့နော်တော့ဘယ်လိုမျိုးလဲဆိုတော့လူလောကကြီးထဲမှာတည်မလားအဲ့လိုမျိုးလေးကိုပတ်ဝန်းကျင်ကလူတွေကလည်းကိုမကောင်းတဲ့လူတွေကလည်းတည်မလားမကောင်းတဲ့လူတွေလည်းကောင်းအဲ့လိုမျိုးပေါ့နော်ဒီ character ထဲမှာဆိုလို့ချင်းအဲ့လိုမျိုးပေါ့ခွေးလေးတွေရောကြောင်လေးတွေရောမြောက်ကလေးတွေရောပါတယ်ပေါ့နော်သူ့ကိုအဲ့လိုမျိုးတည်မလားဒီမသိတဲ့သူတွေရောတဲ့လူတွေပေါ့ကွယ်တည်မလားသူမသိဘူးလို့ထင်ထားတဲ့သူတွေကလည်းသူ့ပုံမှာအရန်ကောင်းတာပေါ့တည်မလားလူလောကထဲမှာအဲ့လိုမျိုးပေါ့နော်ကိုဘေးပတ်ဝန်းကျင်ကလူတွေအဲ့လိုမျိုးပဲတည်မလားကိုဒီလိုကကိုပုံမှာမကောင်းတော့ဘူးထင်တယ်လို့တွေးထားတဲ့လူတွေကကိုပုံမှာအဲ့လိုမျိုးတကယ်စိတ်ရင်းမှန်နဲ့လာပြီးတော့မှပေါင်းတဲ့သူတွေလည်းရှိတယ်နော်တကယ်ကောင်းတယ်လို့ကိုထင်ထားတဲ့လူတွေကလည်းကိုပုံမှာရုပ်မာတဲ့လူတွေအများကြီးရှိတယ်တည်မလားအဲ့တော့ဒီရုပ်ရှင်စကားပြောနေတာရှာတော့လိုက်တယ်ဆိုတော့ IMTV အနေနဲ့ကျတော့7.9 ထိရဟိုင်ပေါ့နော်ဒါပေမဲ့ဒီကားကတော့2024ရထွက်ထားဆိုတော့ကြည့်ပြီးကြပြီလို့တော့ထင်တယ်ပေါ့နော်အဲ့တော့တကယ်ချင်းတို့မကြည့်ရတဲ့တကယ်ချင်းစကားပြောထင်တယ်မကြည့်ရတဲ့တကယ်ချင်းတို့အတွက်ဒီနေ့အတွက်တော့ဒါလေးကိုလည်းပြင် share လုပ်ပြဖြစ်ပါတယ်အဲ့တော့ဒီကားလေးကိုကြည့်ပြီးတော့မှလေစိတ်ထဲမှာတော့တည်မလားအဲ့လိုတမျိုးလေးခံစားရတာမျိုးတော့ရှိရပါတော့ဒါပေမဲ့ဒီကားကိုတော်တော်များများကြည့်ပြီးတော့မှဒီ review ရေးထားတာတော့ဘယ်လိုမျိုးလဲဆိုတော့ကြည့်ပြီးသွားလို့ရှိရင်တယောက်နဲ့တယောက်နဲ့ရတဲ့ခံစားမှုမတူလို့ပြောကြရပါတော့ဆိုတော့ဘာကြောင့်လဲတော့မသိဘူးပေါ့ကိုကတော့တာမန်အနေနဲ့ပဲကိုကကြည့်လိုက်တာပေါ့နော်ဒါပေမဲ့ဒီ main character နေရာမှာဒီကြောင်လေးနေရာမှာကိုတာဆိုတော့အသွေးမျိုးလေးနဲ့ကြည့်ကြည့်ပေါ့နော်ဒါဆိုလို့ရှိရင်တော့နည်းနည်းထူးခြားတယ်လို့ခံစားရတယ်ပေါ့နော်ဆိုတော့ဒီနေ့တော့လောက်ပါပဲဒါပေမဲ့ကာတုံးကားဆိုပေမဲ့လေအဲ့လိုမျိုးပေါ့နော်ကောင်းတယ်ပေါ့နော်သိရမလားဟိုကလေးကြီးတဲ့ကားဆိုပေမဲ့လည်းအဲ့လိုမျိုးမစိုးဘူးပေါ့ကွဲသိရမလားအဲ့တော့ဒီနေ့တော့လောက်ပါပဲကြည့်ပြီးဆိုရင်လည်းအားလုံးမ skip လုပ်လိုက်ပါဆိုတော့ဒီနေ့တော့လောက်ပါပဲအားလုံး bye bye